今天的太子想心脏呢，这个有些个得得我的人得得我点皮的有的我一下子不会说了呗，是我的咖啡是大杯把妈的皮没皮的不说了的休息的的休息不一个啥都得的皮不ကျိုးရလဲဖြစ်သလားဆိုတော့လည်းမဟုတ်မဖြစ်သလားဆိုတော့လည်းမဟုတ်ဖြစ်တဲ့ယောင်ယောင်လေးပေါ့ဖြစ်သည်လားဆိုတော့လည်းမဟုတ်မဖြစ်သလားဆိုတော့လည်းမဟုတ်ဆိုတော့ဟိုမဟုတ်ဒီမဟုတ်ဆိုတော့ဖြစ်တဲ့ယောင်ယောင်လေးပေါ့အမရဝိခိပာယုလို့ခေါ်တာပေါ့သက္ကာယဟုဆိုတယ်နော်အဲ့ဒီယူလေးမျိုးနဲ့မေးတော့ဘုရားကဒီယူငါမယူဘူးဒီယူလည်းငါမယူဘူးဒီယူလည်းငါမယူနဲ့ညင်းလိုက်တာပေါ့ညင်းလိုက်တော့ဘာဖြစ်လို့ရှင်ဘုရားမယူတာလဲဒီတော့ဒိဋ္ဌိအယူတွေမို့လို့အာယူတွေမို့လို့လဲဒိဋ္ဌိအယူတွေမို့လို့တဲ့ငါမယူဘူးတဲ့ဒီယူတွေနော်ဒါမင်းအဲ့ဒီဒိဋ္ဌိအယူတွေကိုယူရင်သတ္တဝါတွေတဲ့သတ္တဝါကံဖြစ်တယ်သတ္တဝါတွေတဲ့ဘာဖြစ်တော့တချို့ဖြစ်တယ်တချို့မဖြစ်ဘူးဖြစ်သလားဆိုတော့လည်းမဟုတ်မဖြစ်သလားဆိုတော့လည်းမဟုတ်ဖြစ်တယ်ရောင်ရောင်ဆိုတဲ့ဥစ္စာတွေပေါ့အဲ့ဒါတွေယူရင်ဘာဖြစ်လဲဒိဋ္ဌိဒိဋ္ဌိယူရင်ဘာဖြစ်မလဲအေးအပေ60ကြာမြေကြာနေမှာပဲဒုက္ခလွတ်မှာမဟုတ်ဘူးဆိုတော့ကဲချလိုက်တော့တပီးတော့ယူယူတော့အရှင်ဘုရားရဲ့အယူကျိုးစမ်းပါဦးအေးငါကတော့မယူဘူးတဲ့သူကတော့ဒီလိုဖျားဖြစ်တယ်ငါတော့မယူဘူးမင်းလိုယူလို့မဟုတ်ဘူးငါကအမြင်ငါအမြင်ငါပြောပြမယ်ဒါယူတာမဟုတ်မြင်တာနော်အဲဒီတော့ငါအမြင်ငါပြောပြမယ်ဆိုပြီးတော့သူ့အမြင်ကိုပြောတာရုပ်ကလေးပေါ်လာတယ်ရုပ်ကလေးဖြစ်ပြီးတော့ပြသွားတယ်ဝေဒနာလေးပေါ်လာတယ်ဝေဒနာလေးဖြစ်ပြီးပြသွားတယ်စိတ်ကလေးပေါ်လာတယ်စိတ်ကလေးပေါ်ပြီးပြသွားတယ်ခေယသဘောလေးတွေပေါ်လာတယ်ခေယသဘောလေးပဲဒါတတိပဌာန်းနဲ့ပြောတာပေါ့ဗျာနော်ခန္ဓာနဲ့ပြောရင်ယုတ်လေးတွေပေါ်လာတယ်ယုတ်လေးတွေဆိုတော့ဝေဒနာလေးတွေပေါ်လာတယ်ဝေဒနာတွေပြောသွားတယ်ဉာဏ်လေးတွေပေါ်လာတယ်သင်္ခါရလေးတွေပေါ်လာတယ်ဝิญญาณလေးတွေပေါ်လာတယ်ဝิญญาณလေးတွေပြောသွားတယ်ဣတိရူပံဣတိဝေဒနာဣတိသင်္ခါရဣတိသင်္ခါရဣတိဝิญญาณဘောရမလားအဲ့ဒါသူအမြင်ကိုပြောပြလိုက်တော့အရှင်မြတ်ဒီလိုမြင်တော့ဘာကျေစုများလဲတဲ့ဟောမိတာဩဒိဋ္ဌိတို့မျိုးဝိသိကိစ္စအရှင်နဲ့ဒိဋ္ဌိပြုတ်တဲ့အမြင်ပေါ့သမ္မာဒိဋ္ဌိအမှန်တမ်းမြင်တဲ့အမြင်ဘုရားကြီးကဒီမြင်မြင်ဘာဖြစ်မလဲအဲ့ဒီအမြင်နည်းနည်းလေးရင့်သွားရင်ပြိဏဘဟာလားနိဗ္ဗာန်မြင်ပြီးတော့သောတပန်ဖြစ်တာပေါ့သောတပန်ဖြစ်တော့ဘာကျေးဇူးများလဲအပေတကားပိတ်တယ်အပေမရောက်တော့ဘူးပေါ့ဟုတ်တယ်မလားဒါပေမဲ့နိဗ္ဗာန်တကားချုပ်ပြမြင်ဖြစ်ပြမြင်လိုက်ချုပ်ပြမြင်လို့ရှိရင်တရားကံဖြစ်တယ်ဘာကျေးဇူးများလဲလူခန္ဓာမရတော့ဘူးလူဒုက္ခလည်းများတာလူဒုက္ခပဲရှိတယ်ပေါ့အတက္ကသဘောဖြစ်ဖြစ်ပြန်ရှုပြန်ပြီးတော့သုံးကချုပ်ရင်အနာဂတ်ဒီလေกว่าအနာဂတ်ဆိုရင်နတ်ခန္ဓာတော့မလာတော့ဘူးကာမဘုံမလာတော့တဲ့အတွက်ကြောင့်အနာဂတ်နတ်ခန္ဓာတော့မလာတော့ဘူးနတ်ဒုက္ခတွေနေတာပေါ့အဲဘယ်ဒုက္ခပဲကြံတော့လဲဆိုပါစေလို့ပါတယ်နေရှင်အားကိုယ်ခင်ကိုကြားအောင်မပြောပါနဲ့ဒီမှာဒုက္ခပဲကြံတော့တာပေါ့ဟုတ်တယ်မလားအေးလေးကလည်းနိဗ္ဗာန်အချုပ်ကြလည်းမြင်လိုက်တော့သံသမထနဲ့ရှင်နဲ့ဒနာဥပါဒကံနေပေါ့ဒီတဲ့အတွက်ကြောင့်နဲ့ဒနာလည်းကုန်ပြီပေါ့ဟုတ်တယ်မလားဥပါဒံလည်းကုန်၊ကံလည်းကုန်သွားပြီပေါ့။သုံးခွက်ကုန်သွားတော့ကိလေသာပရိနိဗ္ဗာန်ဆံနေတဲ့ကြောင့်တဲ့။ယဟန္တာဇမခန္ဓာချသိလိုက်တော့ဘယ်ခန္ဓာမှသူ့အတွက်မရှိတော့ဘူးပေါ့။မကြံတော့ဘူးပေါ့။လက်ရှိခန္ဓာချုပ်ပြီးရင်ပြီးပြီ။ဒီလိုဟောလိုက်တာဟုတ်ပြန်တာ။ဆရာကြီးဒါတော့နောက်ဘက်ကိုပြီးတော့ကိလေသာတွေပါအခြေချဟောပေးမှာပေါ့နော်။ဟောတဲ့ဘက်ကြံပါသေးတယ်နည်းနည်း။သင်ကြောခန္ဓာပေါ့။ဒီလိုရတဲ့တပတ်လောက်ပဲခေါ်ကြနေတော့ဟောမဖုံးရလည်းမရှိတော့ထနေတာပေါ့ဟမ်ဟောဟုတ်ပြီဟုတ်ကြလားလဲ
ဟုတ်တယ်မလားပြည့်ရကြဘူးတယ်ပြောကြဘူးတယ်ဟာကြဘူးရဆိုတော့ယုတ်သေးလက်ကဲ့ကျယုတ်သေးပေါ့ဗျာရှေ့တုန်းကယုတ်သေးရှိတယ်မလားအဲနေနိုင်ငံတော်နဲ့ပေါ့နွေရည်လိုက်ကြတာပေါ့ဗျာမိုးလည်းကြာဦးရွာကြီးတူရရောက်ပေါ့လေရွာကြီးတူရရောက်တော့ယုတ်သေးဆရာကြီးကစဉ်းစားတယ်ဒီရွာကြီးကတော့သွားလဲကြည့်တယ်လူလဲများတယ်ပတ်ဆံရှိတဲ့လူများတယ်ဒီရွာမှာတို့တပွက်ကြီးနဲ့ဝင်ကရင်ຢາກောင်းရမယ်ပေါ့စီလေးတော့ရမယ်ပေါ့ဆိုပြီးဆံချွဲကြီးနဲ့ຢາກဆိုပြီးရွာကြီးရဲ့ဝင်ဆိုင်တော့တပွက်ကြီးနဲ့ဆိုတော့ဗျာ3သိန်းပြရမယ်ဆိုတော့3သိန်းခွင်းနဲ့ကမယ်ဆိုတော့ကပေါ့ဟုတ်တယ်မလားဗလာပေါ့ခင်ကြည့်မှာပေါ့သူ့ပြီးတော့ဒီမှာဆိုပြီးတော့အဲ့ဒါဆရာလေးပါလေးပေးပြီးတော့ပြင်းလာစင်လာတော့ရွာလိုက်တဲ့မိုးက9ရက်10ရက်9ရက်10ရက်19ရက်လောက်ပေါ့ဗျာရွာချလိုက်တာတကယ်မှာလို့တခါတည်းဟုတ်မလားဖလင်းတော့သူသေးမရှိရတော့စားကြမရှိတော့အယုတ်ကလေးတွေရောင်းစားရတာပေါ့ဗျာသူကသူတို့ဆီယံငွေနဲ့ပေးရမယ်မင်းသားယုတ်ကလေးတွေရောင်းမင်းသမီးယုတ်ကလေးတွေရောင်းဘယ်ယုတ်ရင်ရောင်းမရှင်းလဲဟောဘယ်တော့မင်းသမီးယုတ်ရင်ရောင်းပြီဟုတ်တယ်မင်းတို့ရုပ်ရောမင်းသားရုပ်ရောတော့ဘယင်ရုပ်တွေရောမူကြီးမယဒေနာပတိရုပ်တွေရောအကုန်လုံးရတဲ့ဆင်ရုပ်မြေရုပ်တွေပါမကြမ်းတော့ဘူးဘယ်သူမှမဝယ်တဲ့အယုတ်တရုပ်ပဲကြမ်းနေအဲ့ဒါယသိသုံးကမှာဆိုလို့လူကောင်းမဝယ်ဘူးဟုတ်တယ်ဟုတ်တယ်ယသိကျတော့လူဝယ်သေးတယ်ဘယ်သူမှမဝယ်ဘူးယသိသုံးကမှာဆိုလို့မဝယ်ဘူးယသိရုပ်ပဲကြမ်းတော့ဒါနဲ့ပဲ15ရက်လောက်ကြာတော့နေပြီးတန်လျက်သားတော့ကဲဇက်ဆရာကြီးကျုပ်တို့ဆရာပေးထားတဲ့အတိုင်းခင်ဗျားတို့တိုင်းမပြောင်းမဖြစ်မယ်ကဲဒီနေ့တော့ဇာယုံနေပါလေပြင်ပြီးဆိုင်ချပြနဲ့နေကြတော့ဆိုင်ချဆိုင်ရတော့ရှိသေးတာပေါ့ဟောဆိုင်ချရတာဆိုင်ရတဲ့တစ်ခါလာလဲကောင်းနေရတဲ့ငါတို့ကရသေးလေးဆန်နဲ့ကြွားတာပဲနောက်တစ်ခါကျတော့လဲကောင်းနေရသည်ရသေးလေးကြွားတာ။နောက်ထပ်ကြတော့လေရသေးလေးဆေကထွက်တာဟုတ်ဗျာ။ဆေကထွက်တော့ရွာကြီးကတရားကြီးက"ဟိုဇက်ကြီးကခင်ဗျာရသေးကြီးပဲထွက်နေလား။ဒီမျိုးရုပ်ကြီးထွက်အောင်လေးဆိုတော့ရသေးပေါင်း7000လေးတောင်တော့ရှိတာ။ဒီရသေးကဘယ်လောက်ရှိတော့အခုမှဆေပါးနဲ့ခွဲရပြီလေ။ဒါတရားလို့သူကမှဟုတ်တယ်။ဒီလိုနဲ့တခါလာလဲဝိဇ္ဇာပြည့်စုံကြလား။ဘာတစ်ပါးလာတော့လဲဟုတ်ပါလားတော့လေရသေးပေါ်ဘယ်လောက်ရှိတော့7000လေးတော့ကိုတော်တို့ကြည်လာနာတော့ပြီတော့ရသေးပေါ်7000လေးတော့ဟုတ်ပါလားအဲ့လိုဖြစ်နေတယ်ဗျာအခုလည်းတခါတော့လေဒါလည်းတခါတော့ဒါပဲဖြစ်နေဟုတ်တယ်ဆန္ဒပဲအေကေဥစ္စာကအရှင်ဘုရားတဲ့ကဲတဏှာဥပါဒကံနေကုန်သွားတဲ့ကိုတော်ကြီးဒီကိုတော်ကြီးပေါ့လေသေးတော့ဖေးသွားတယ်လေဖေ။ဟာဘယ်မှမသွားဘူး။ဘာလို့မလား။ဖြစ်သေးသလားပေါ့ဗျာ။ဘယ်မှာကတ်နေတယ်လဲပေါ့သူ့ကိုဝင်းနေ။ဘာလို့မလား။ဓမ္မကိုလည်းလုံးဝမရှိတော့ဘူးလားတဲ့။သွားသလားဆိုတော့လည်းမဟုတ်ဘူး။ဘာမှမရှိဘူးဆိုလည်းမဟုတ်ဘူး။နိဗ္ဗာန်မရှိဘူးဆိုတာလည်းသူဖြစ်သွားမှာပေါ့။ဘာလို့မလား။ဒါမင်းရဏတေဘယ်သွားကန့်နေလဲဖေ။ဟာမသွားဘူးဒါလည်းမဟုတ်ဘူး။ရဏတေဘာဖြစ်တော့ဘူးလားဟာဒါလည်းမဟုတ်ဘူး။ရဏတေဘာဖြစ်လို့နိဗ္ဗာန်မရှိဘူးလဲနိဗ္ဗာန်အငိမ့်တက်ဖြစ်သွားတာဟုတ်ဗျာဟုတ်တယ်မလား။ဒါမျိုးတချို့ပြည့်တယ်တချို့မဖြစ်ဘူးပေါ့ဗျာ။ဖြစ်တဲ့အောင်နေရှိသလားဆိုတော့မှအေးအဲ့ဒါဆိုရင်တော့မင်းကဒါတောင်းတောင်းညံနေတော့စဉ်းစားလို့မရဘူး။အကိစ္စရယ်ဆိုပြီးတော့ဒုတတောဒုရနုဘောတောဘာညာပန္တိတဝေရဏိယဘာညာဟောတာပေါ့ဗျာဟုတ်မလားဟောပြီးတော့မှအဲ့ဒီမှာအဲ့ဒီဥစ္စာကိုဒီပါဠိလေးဟောတာဗျာပါဠိတပည့်တော်အရှိခံပြီးရှင်းပြနေတာရှင်းပြရတော့ရူပသင်္ခယဝိမုတ်တော်ခောဝိသတထကေတောခံပြီးတော့အပမေယောဒုပ္ပရိယောကံလောအာထုချံလေးတော့နိတိယထာပိသမုဒ္ဓောဝိယတိယထာပိသမုဒ္ဓောပေါ့ဗျာသမုဒ္ဓောဝိယဝိယကျန်တာမသိပါဘူးဒါအေကိဝသတော့မှာသ
รูปะติงขะยะวิมุตโตขอวุสสะตัฏฐะกะโตဆိုတာဒီပြရတော့တက္ကະကတော့ဒီမှာတော့ယဟန္တာကြီးတော့ဗောရုပ်ကုံသွားတဲ့ပုဂ္ဂိုလ်ဝေဒနာကုံသွားပြီဝေဒနာကလွတ်သွားပြီချွတ်သွားတဲ့ပုဂ္ဂိုလ်ပညာလွတ်သွားတဲ့ပုဂ္ဂိုလ်သင်္ခါရလွတ်သွားတဲ့ပုဂ္ဂိုလ်ဝิญญဉ်လွတ်သွားတဲ့ပုဂ္ဂိုလ်ဝိမုတ်တော်ဆိုတော့ချုပ်သွားတဲ့ပုဂ္ဂိုလ်ဗောကုံသွားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဟာတဲ့အမတ္တမနဲ့လင်းနဲ့နေတယ်တဲ့အဘယ်မီရောနိုင်ရှင်ကျဲပြောဖို့လဲတော်တော်ခင်းရင်တယ်ဒုပ္ပရိကထောက်တည်ဖို့လဲခင်းရင်တယ်ဘာပဲနဲ့သူလဲလို့ဆိုရင်တရားထားပြီးမဟုတ်မဟာသမုဒ္ဒရာကြီးကသမုဒ္ဒရာကြီးကနယ်လင်းနဲ့တော့ဘလောက်နဲ့တယ်သမုဒ္ဒရာထဲမှာဘာတွေရှိတယ်စုံအောင်ပြောဖို့ဆိုတာမလွယ်သလိုပဲအမတန်ခက်ခဲနေနေတယ်ပေါ့ဆိုပြီးတော့အဲ့ဒါဒါလေးကိုသူပြောပြခရရူပတင်ခရဝိမုတ်တော်ခေါ်ဝုစ္စာဝုစ္စာအဲ့ဒီဝုစ္စာတဲ့ရူပတင်ခရရုပ်ကုန်ပြီးတော့ဟုတ်လားကိလေသာမှလွတ်သွားတဲ့ပုဂ္ဂိုလ်ဒီရုပ်ဖြစ်ပါတော့မလားဝိညာဉ်ဖြစ်ပါတော့မယ်။ဉာဏ်ဖြစ်ပါတော့မယ်။သင်္ခါရဝိညာဉ်အဲ့ဒါသင်္ခရပေါ့ခင်ဗျာ။ကုန်ပြီခန္ဓာ၅ပါးကုန်သွားတဲ့ပုဂ္ဂိုလ်လို့ခေါ်မှာပေါ့။ခန္ဓာ၅ပါးကလွတ်သွားတာတဲ့ဟုတ်တယ်မလား။ဒါပြင်းနေလို့တဲ့ဥမာရင်တော့ကြားထားရတယ်။ဘိုးတစ်လုံးထဲမှာအထုပ်၅ထုပ်ထည့်ပြီးထားတဲ့တစ်ထုပ်စီထုပ်ပြီးဥမာပြီးအဲ့ဒါလေးပြောပြကဲအိုးကြီးတို့ထဲမှာအထုပ်ကြီးငါတို့ထည့်တာတော့ပြည့်နေတယ်ပေါ့ဗျာတထုပ်ကိုအသာလေးယူပြီးတော့ကြည့်လိုက်တာဟာဘာမှလည်းအမှိုက်တရိုက်ကြည့်ပါလားဆွပြည့်သုံးလို့မရတော့နောက်တထုပ်ယူသုံးလို့မရတော့ဆွပြည့်နောက်တထုပ်ယူတော့လည်းဟာခွေးရှိတယ်ပါလားဆွပြည့်ဟုတ်တယ်မလားကဲအထုပ်ကြီးငါတို့ကိုယူပြီးတော့လှုပ်ပြလိုက်တယ်ပေါ့ဗျာကိုရီးယားကဲအိုးထဲမှာဘာကြံလဲလို့မေးဘယ်လိုပြောမလဲရှင်စဉ်းစားကြည့်ပြောကြည့်တာစဉ်းစားကြည့်ပြောကြည့်တာဘုရားမနေဘုရားအထုပ်ကြီးငါတို့ရှိတယ်ခန္ဓာ၅ပါးပေါ့အဲ့ဒီခန္ဓာ၅ပါးကိုတထုပ်ကြီးတော့လဲဘုမာတော့ပါရဘောပြဆာလို့တော့ငါပြောတော့နေသူသားတို့ဘာလို့ညာနေသူဟုတ်မလားရှိတယ်မလားခန္ဓာ၅ပါးဥမှပေးရတာအဲလှုပ်ပလိုက်ပြီးဆုံးပလိုက်ပြီးဖုတ်ပလိုက်ပြီးမကောင်းလို့ဒါမင်းဦးရမပါကြံလဲလို့မင်းဘယ်လိုပြောမလဲအနတ်တဲ့ကြံဟုတ်မဲ့တမျိုးတွေးပါလားဒီပါလားအဲ့တော့တရားပြောအတွေးမတူဘူးလို့ပြောတာ။တရားပြောတရားပြောအတွေးမတူဘူး။တပည့်တော်ကအောင်ဆွေးနွေးတာပေါ့ဗျာတာမင်နာပေါ့။ရှင်းရှင်းနေပဲ။ဘာကြံတယ်လို့ပြောရင်ကောင်းမလဲ။ဘာမှမကြံဘူးပြောရင်ကောင်းမလား။ဘယ်လိုလုပ်ရင်ကောင်းမလဲ။ဟင်။ရှင်းစားမှာပေါ့။အဲ့တော့အထုပ်ကြီးငါတို့ရှိတော့အထုပ်ကြီးငါတို့ပြင်နေတဲ့တဆုပ်ကြီးတော့လည်းမကောင်းတော့တဆုပ်ကြီးတော့လည်းမကောင်းဒုက္ခတိသဒုက္ခတိသဆိုတော့အကုန်လုံးဆုံးလိုက်တော့ရှင်ကဦးထဲမှာပါကြံလဲမေးအခေါင်းကြံတယ်လို့ပြောအောင်ဟုတ်ဟဲ့အခေါင်းမရှိဘူးလားအကတတ်ကြပေါ့ဗျာအခေါင်းပေါက်ကြကြလောကအခေါင်းနေရာမှာအထုပ်ကြီးငါတို့နေရာကြီးစားတာဘူးဗျာဟုတ်တယ်မလားအဲအခေါင်းနေရာအခေါင်းပဲကြံတာအကတတ်ကြပဲကြံတာပေါ့အာဂတတ္တဆိုတာအရှင်မယသိရှာကြည့်အကြီးတဲ့ကအကြီးတဲ့အကုန်တက်တယ်မှာအာဂတတ္တနဲ့ကြီးတာမရှိဘူးအနန္တအာဂတနဲ့ဟောတာလားဟုတ်မလားဘယ်ချာမရှိဘူးအဲ့ဒါဒီပြင်တက်တရားတာပြည့်ပြည့်မယ်အာဂတတ္တပြည့်တဲ့သိမရှိဘူးဟုတ်မလားအာဂတတ္တဆိုတာအကောင်းကြီးပဲသူ့ဖန်လို့လည်းမရမိရှုလို့လည်းမရတန်လို့လည်းမရဟုတ်မလားဒီအာဂတတ္တကအဲ့အဲ့ဒီအာဂါတ္တနဲ့ဝဆန်းကြည့်ပြီးတဲ့နိဗ္ဗာန်ကြက်ကအဲ့အာဂါတ္တနဲ့ဆန်းကြည့်ပြီးတဲ့နိဗ္ဗာန်ကြက်ကဘာကြောင့်မလို့ဒီနေရာမှာလဲရူပခန္ဓာဝိညာဉ်ခန္ဓာသင်္ညေခန္ဓာပေါ့ဗျာခန္ဓာ၅ပါးချုပ်လိုက်တော့ချုပ်ရတဲ့ကလေးမကြံဘူးလားအေးဒါနဲ့ဘာမှမကြံဘူးဆိုရင်အုပ်စိတ္တတိတိတွေဝင်သွားမယ်အောက်မှာကြည့်လိုက်ပရိနိဗ္ဗာန်ပုဂ္ဂလောအုပ်စိတ္တောတိနာယံဝဒတိပရိနိဗ္ဗာန်ပုဂ္ဂလောဟာနိဗ္ဗာန်တအောင်ကြားနေပါလားနော်ပရိနိဗ္ဗာန်ပုဂ္ဂလောစဉ်တပါတယ်ပရိနိဗ္ဗာန်ပုဂ္ဂလောပရိနိဗ္ဗာန်ဆံသွားတဲ့ဘုရားရဟန္တာတို့ကိုအုတ်စိန်တော်သည့်ဘာတစ်ခုမှမချန်ဘူးလေလို့နာဟေယံဝတ္တပိမပြောကောင်းမဆိုကောင်းဘူးအဲ့ပရိနိဗ္ဗာန်ဆံသွားတဲ့ဘုရားရဟန္တာတွေကိုဘာမှမရှိတော့ဘူးလို့မပြောကောင်းဘူး။ဟ
။အိုးထဲမှာဦးနာအထုပ်ငါတို့လွယ်တယ်။ဘာမှမကြောက်ဘူးမဟုတ်ဘူး။အခေါင်းကျန်တယ်လို့ပြောရတယ်လို့ပဲ။အာကတတကျန်တယ်လို့ပဲ။အာကတတနေရာမှာအထုပ်ကနေရာယူတာ။ဆုပ်ထုတ်လိုက်တော့အထုပ်ထုတ်လိုက်ဆိုသဆုပ်အာကတတပဲ။ဟုတ်တယ်လား။အဲ့သဆုပ်နေရာမှာအာကတတယူလိုက်တာ။ဟုတ်တယ်မလား။နောက်ဆုံးအထုပ်ပြီးလဲကုံအာကတဟင်းလေးယူမယ်ကျန်နေတာပေါ့အိုးထဲမှာ။အဲ့ဒီသဘောပဲတဲ့ဒီမှာလဲပရိနိဗ္ဗာန်ပရိနိဗ္ဗာန်ဆံသွားတဲ့ခေယနာဘာမှမကြံဘူးမပြောကောင်းဘူးတဲ့ပြောရင်တဲ့ဒါအုတ်ရှိတာဒိဋ္ဌိအယူဖြစ်မယ်တဲ့။ဒါဆိုရင်နိဗ္ဗာန်မရှိဘူးလို့ပြောတာနဲ့တူတူပဲတော်တော်အဖြစ်ကြီးတာကြီးစားတယ်။ဟုတ်လား။ဒါဆိုမြတ်စွာဘုရားကအဋ္ဌိဘိက္ခုနိဗ္ဗာန်ဆိုတော့အောက်မှာဟောထားတာရှိတယ်လေ။ဟုတ်မလား။အဋ္ဌိဘိက္ခုနိဗ္ဗာန်တဲ့နိဗ္ဗာန်ဆိုတာရှိတဲ့တရားကမရကြသေးလို့လား။မရှိသေးတာပေါ့။ရသွားတဲ့ပုဂ္ဂိုလ်တွေအတွက်ကပ္ပရိနိဗ္ဗာန်ဆံသွားတဲ့ပုဂ္ဂိုလ်တွေကသူတို့နိဗ္ဗာန်ဒီအမြဲတမ်းမရှိပါဘူးလား။ကဘာသာပြတ်မယ်။ဆက်ကြဝဠာတွေပြတ်မယ်။ဒီနိဗ္ဗာန်ပြတ်မလား။ပြည့်စင်ရောရှိလားတို့မှာ။အဲအချုပ်ကငိမ့်တာလေး။ဒါကြောင့်အဋ္ဌိဘိက္ခုနိဗ္ဗာန်ကနိဗ္ဗာန်ဆိုတာရှိတဲ့တရားမရှိတဲ့တရားမဟုတ်ဘူးတဲ့။ဒါကြောင့်မလို့ပရိနိဗ္ဗာန်ဆံသွားတဲ့ပုဂ္ဂိုလ်တွေကခန္ဓာ၅ပါးသာမရှိတာတဲ့။ခုနကအထုံငါတို့ကမရှိတာအာကာသတ္တနေရာယူလိုက်တယ်လို့ဒီနေရာမှာချုပ်တဲ့တက်ကလေးကနေရာယူလိုက်တာပဲခန္ဓာနေရာမှာဟုတ်တယ်မလားအဲအဲ့ဒါကြောင့်မလို့ခန္ဓာနိရောဓောနိဗ္ဗာန်လို့ဟောတာခန္ဓာချုပ်တာနိဗ္ဗာန်ပဲခန္ဓာဒီဘုံလို့ချုပ်သွားပြီဒီခန္ဓာမှမကြံတော့ဘူးအနုပါတိကနိဗ္ဗာန်ပေါ့နော်ဒါအနုပါတိကနိဗ္ဗာန်နဲ့ဆိုင်ရာဟောတာဟုတ်နောက်ပြီးတော့တချို့ဆရာတော်တွေကဟောကြပြောကြပါလေတဲ့ရုပ်ထူးနံထူးရှိတယ်လို့ဟောကြပြန်တယ်မပြတ်မရှိတဲ့ရုပ်ထူးနံထူးနိဗ္ဗာန်မှာရှိတယ်လို့ဒီလိုဟောတဲ့ပုဂ္ဂိုလ်တွေလည်းရှိပါလေဒါပြင်လဲလို့ရုပ်ထူးဆိုတာကတော့ပြက်ပြက်တင်စားပြောတာပါဗျာမရှိနိုင်ပါဘူးရုပ်ဆိုရင်ဖောက်ပြန်တာကြီးပါပဲဟုတ်တယ်မလားနိဗ္ဗာန်ရုပ်ထဲပါလားနံထဲပါလားနံထဲပါနော်နိဗ္ဗာန်နံထဲပါပြန်မရှိဘူးနေတာအကျုပ်တက်ဆိုတာပြန်မရှိတဲ့ကြောင့်သူ့ကိုနာနေတယ်။ဒါပေမဲ့တပည့်တော်တို့နာယုတ်ကရှိတဲ့နာနဲ့အခုချုပ်တဲ့နာနဲ့ဘာကွာတယ်လဲလို့ဒီလိုမေးရင်ကွာပုံလေးရှိတယ်ဗျာ။ချုပ်တဲ့နာကပြောတော့အာယုန်ကြီးကိုညှစ်တယ်သူက။ဟုတ်တယ်မလား။နာမတိတိနာမဟုတ်ဗျာ။ဟိုနာချောင်းမှာနာယုတ်မှကြည့်လိုက်ပြီပါတယ်ဟုတ်တယ်မလား။သူကအာယုန်ကြီးညှစ်တယ်ဗျာ။အဲ့ဒါကိုအဲ့ဒီအာဝီညှစ်တဲ့နာဒီသင်္ကတနယ်မှာရှိတယ်ဖြစ်ပြတဲ့မှာပဲရှိသေးတယ်နော်နိဗ္ဗာန်ဒီဟူသောဟောလာနာတော့သူ့ကိုပဲညှစ်เสีย तू ကပြန်ညှို့ဘယ်မှမညှို့ဘူး तू ကသူ့ကသဘွယ်နေတယ်သူ့ကိုပဲညှို့ရတယ် तू ကပြန်ညှို့ဘူးအဲ့ဒါထူးတယ်ညှို့တဲ့နာကပြည့်တယ်အညှို့ခံရတဲ့နာကလုံးဝမပြည့်ဘူးနိဗ္ဗာန်တရားအချုပ်တရားအဲ့ဒါကွာတယ်ဗျာညွတ်တဲ့နာနဲ့မညွတ်တဲ့နာပေါ့ဗျာညွတ်တဲ့နာကဖြစ်စီတယ်မအညွတ်ခံရတဲ့နိဗ္ဗာန်ကမပြည့်စီဘူးအဲ့ဒါကွာတယ်တဲ့အဲ့လိုဘုရားတရားရှင်မှတ်ထားမှာပေါ့အဲ့ဒါသဘောပေါက်လားရှင်ရတယ်ကွာရှင်းသားလို့ရမရရင်လည်းကြီးတောက်ပြီးတော့ဘိုင်းမောက်ပြီးနေရတော့မှာပေါ့ဗျာဘာမှတော့တောက်ချာမရှိပါဘူးနော်ရှင်းသားပေါ့ဗျာကိုယ့်အကူပြန်ပြီးတော့နော်ရှင်းရင်လည်းတိုင်ပင်ကြီးပေါ့ရှင်းနေတာပေါ့ဖိုင်လို့သူကအညှို့ခံတဲ့နန်းတဲ့ဟိုကနှုတ်တဲ့နန်းအဲ့လိုကွာလေအဲနိဗ္ဗာန်မှာဘာတစ်ခုမှမကြံဘူးဟုမပြောကောင်းဘူးဟောပါတဲ့ဒါမျိုးအဲ့ဒါနိဗ္ဗာန်မရှိဘူးပြောတာနဲ့သူဖြစ်သွားမှာဒါကိုဟောရမလားအောက်မှာရှင်ယမကနဲ့ပြောပြထားတယ်နော်ရှင်ယမကနဲ့ပြောထားတယ်ဒါအောက်ကျတော့နည်းနည်းဆက်ဆက်ဆင်းလို့ရပါဘူးနောက်တစ်ချက်ကနိဗ္ဗာန်မှာဘာမှမရှိဘူးပြောလို့မရတယ်လို့နိဗ္ဗာန်မှာအကောင်အထည်ရှိတယ်လို့လည်းမဟောကောင်းဘူးတဲ့ပရိနိဗ္ဗာန်ဆံသွားတဲ့ဖရာယန္တာတွေကနိဗ္ဗာန်မှာရှိတယ်ဖရာတွေရှိတယ်ယန္တာတွေရှိတယ်လို့သူတို့ငငယ်တုန်းကထင်ကြတာပေါ့ယန္တာတွေဒီတော့ပြောသွားတယ်နိဗ္ဗာန်သွားတယ်နိဗ္ဗာန်မှာရှိတယ်ဒီလိုပြောမှာဟုတ်တယ်မလားနိဗ္ဗာန်ကိုဘုန်းကြီးကကြီးနေတယ်ထင်ပြီးတော့ပြောကြတာပေါ့တကယ်တော့မရှိဘူးတဲ့အကောင့်တည်းမရှိဘယ်ပါလိရလဲကာယတပိဒဓမ္မတော်သင်္ချန်သောပိတိဝေရကူဒီလိုပဲမရှိပါဘူးဒါရီရောတင်းလို့ပါတော့ဘာလို့ဒါတိပြောင်းအောင်ပါလိရပို့ဆက်ပို့ဆက်နေနော်
ဝေဒဂုယန္တာပုဂ္ဂိုလ်ဒီဟောဖျားယန္တာဒီပေါ့ဖျားခောက်ပေါ်ဝေဒဂုဝေဒဂုဖျားယန္တာပုဂ္ဂိုလ်တို့ဒီကာယကကိုယ်ကြီးဗေဒာပြည့်စည်သည်ရှိသောဓမ္မထောတဲ့နိဗ္ဗာန်ကြည့်ဟုသောအငိမ့်တတ်ထဲမှာကောင်းစွာတည်တော်သည်ဖြစ်၏သင်္ချံလူခေါ်နတ်ခေါ်ဗြဟ္မာခေါ်ဖျားခေါ်ယန္တာခေါ်ပြည့်စည်ကဗုဒ္ဓခေါ်ခြင်းတို့နောပိတိနာဥပိတိပြန်ပြီးတော့မရောက်တော့ဘူးမလာတော့ဘူးခေါ်ခြင်းမေခေါ်လို့မရတော့ဘူးဒါကြောင့်မလို့ဖျားလို့ခေါ်လို့မရတော့ဖျားဆိုတာလည်းပြင်းရပြီတကယ်ကြတော့ဟုတ်တယ်မလားဖျားဆိုတာလေကြီးညက်ပဲဘာလို့ तू အလုံးစုံပြီးလို့သူ့ကိုဖျားလို့ခေါ်တာပေါ့ဟုတ်တယ်မလားတကယ်တော့ကြီးညက်ပဲဒါပြန် तू ကိလေသာတွေအကုန်ရှင်ပြီးအလုံးစုံပြီးတဲ့ဉာဏ်ကြီးရှိလို့သူ့ကိုဖျားလို့ခေါ်တာဟုတ်တယ်မလားဖျားလို့ခေါ်တာမှာတကယ်တော့ပြီးတော့ဖျားပြိဋိဘာသနာလားဖျားရဲ့နာယုတ်ဒီပြိဋိဘာသနာလားဒါဖျားရဲ့ခန္ဓာကြီးကနောက်ဆုံးဘဝပေါ့ခန္ဓာဇာတိနဲ့ဘဝဒါကြောင့်မို့ခန္ဓာဇာတိနဲ့ပဲခန္ဓာဏိရောတော့ပဲကောင်းတယ်ယဟန္တာဏိရောတော့မကောင်းဘူးခရဏိရောတော့လည်းမကောင်းဘူးဟုတ်တယ်မလားခန္ဓာဏိရောတော့ပဲရှိတယ်ပါဠိကခန္ဓာဏိရောတော့နိဗ္ဗာန်နာမှာဟုတ်တယ်မလားအဲ့ဒါလေးတွေအယူဆလေးတွေပေါ့ဗျာယူဆလေးနော်ဒါပြင်ယုတ်သူကတော့မရှိဘူးနန္ဒူတော့ရှိနိုင်တယ်နန္နဲ့ထက်တာကအဲမရှိလို့ပေါ့ဗျာနော်အဲ့တော့မပြတ်မရှိတဲ့နာမ်လို့ဆိုရမှာပေါ့သူကဒီလိုဆက်ရမှာပေါ့နော်ပြည့်စည်တဲ့နာမ်လည်းမပါဘူးပေါ့ဒါနဲ့မြင်ဒီပါဠိရပြီနော်ကာယတဗေဒဓမ္မထောသင်္ချံနောပိတိဝေဒဂုဝေဒဂုယန္တာပုဂ္ဂိုလ်ဒီကာယတကိုဤယန္တာဆိုတဲ့တော့ဘုရားပါပြီပေါ့ဒီမဲ့လေးဘုရားရှိတယ်နာမ်ငါးဘုရားရှိတယ်မဟုတ်လားဟုတ်တယ်မလားဝေဒဂုယန္တာပုဂ္ဂိုလ်ဒီကာယတကိုဤဗေဒပြည့်စည်သည်ရှိသောဓမ္မထောအငိမ့်တဲ့ဘောဓမ္မကိုအငိမ့်တဲ့လူပြောမှာဒီမှာနိဗ္ဗာန်တရားပေါ့ဓမ္မတော်အငိမ့်တဲ့ဘောဓမ္မကောင်းစွာတည်တော်သည်ဖြစ်၍သင်္ချံလူကောနတ်ခေါ်ပြမခေါ်ဖရာခေါ်ပြီးစေကဘုရားခေါ်ခြင်းတို့နောပိတိနာဥပိတိပြန်ပြီးတော့မရောက်နိုင်တော့ဘူးသူ့ကိုပြန်ပြီးတော့ယုတ်ရဖြစ်လို့နာနေဖြစ်လို့ဖရာကြီးပြန်ဖြစ်မဲ့အာရဟန္တာကြီးပြန်ဖြစ်မဲ့ဒီလိုပြန်ဖြစ်တာမရှိတော့ဘူးလေသူကချုပ်ပြီးရင်ပြီးပြီတချုပ်သေးပဲဧကောဓမ္မထက်တစ်မျိုးပဲရှိတော့ချုပ်တဲ့မျိုးပဲရှိတော့တယ်ပေါ့ဗျာ။ဓာတ်တစ်ခါရှိရင်ချုပ်အောင်ပါပေါ့။ဓာတ်တစ်ချုပ်တစ်ခုလဲကြာရင်တော့ဧကောဓမ္မချုပ်တဲ့ဓာတ်လေးတစ်ခုလဲကြာရင်တော့ပြီးပြီဒါမှပြီးတော့ဒါအင်းင်းပြီးတာမှပြီးတော့မပြတ်မရှိတော့ဘူး။ဒါကြောင့်ဓမ္မထောကိုဘာရောက်လဲ။နိဗ္ဗာန်တအငိမ့်တတ်တယ်ဆိုကောင်းစွာတည်ရောတည်ပြီ။အဲမှာတကားတယ်။ချုပ်တဲ့ချုပ်ပြီးတော့လည်းကဘာပြက်လဲသူမပြက်ဘူး။ကဘာမီးတော့လည်းသူမှလောင်စာမှရှိမှမရှိတာ။နာကိတိုက်လေသူမှလွင့်စရာအချက်မရှိဘူးရှေ့လို့လည်းမရဘူးအတ္တင်ကတ္တကြောင်းလို့ရောရလားအဲအခုချုပ်ပြီးတော့အခုမချုပ်ဘူးရုပ်ပြန်ဖြစ်မယ်ဆိုရုပ်ဖြစ်မလားဒါပြီးနဲ့ဒါကိုချောင်းပြုတ်ပြီးတော့ပြောကြတာပေါ့နော်ကဲဒါမင်းနိဗ္ဗာန်မှာပုဂ္ဂိုလ်တ attva အကောင်အထည်မရှိဘူးအဲဒါလေးသဘောပေါက်ပေါ့နော်ကဲဒါမင်းအတ္တိဘိကွေနိဗ္ဗာန်မှာသွားကြစို့သာလေးတော့နည်းနည်းကြအောင်ရှင်းရမယ်။မပြီးတော့လည်းနှစ်ခဏပါ။နော်။ဥဒံပါဠိလို့ဆို။ဥဒံဆိုတာမြတ်စွာဘုရားတရားရတဲ့အခါကျတော့ယင်ထဲမှာမထားနိုင်လို့ကျူးရင်တာကိုဥဒာနယင်ထဲမှာမထားနိုင်လို့ဖွင့်ပြောတာကိုသာဥဒာနဥဒံကျူးတယ်လို့ခေါ်တာပါ။ဟုတ်တယ်မလား။ဥဒာနရာယင်ကောက်တာပေါ့။မြတ်စွာဘုရားယင်ထဲမှာမထားဘဲနဲ့ဖွင့်လာပြီးပြောတာ။အဲ့ဒါလေအာဒီဘိကဝေနိဗ္ဗာန်အာသာတံအဘူတံအတင်ကတံအဲ့ဒါကိုကျွန်တော်မူသားတဲ့ပြောရတော့ပါရောဘကဒေရှာတော်ကြီးရဲ့နာမည်ရှိတာလေခမုံဆရာတော်ကြီးခမုံဆရာတော်ကြီးအဲ့ခမုံဆရာတော်ကြီးကသူဟောတာတရားနားထောင်ဘူးလေသူဟောတဲ့တရားပေါ့နိုးနေနတ်တိနိဗ္ဗာန်ရှိအောင်လေသူကလို့ခေတ်ကနိုးဆိုတာအင်္ဂလိပ်လိုမျိုးပေါ့နော်နေဆိုတာကတော့ကလားလိုနဲ့ပြည်ပြနိုးနေနတ်တိဆိုတာကတော့ပါဠိလိုပေါ့နိုးနေနတ်တိနိဗ္ဗာန်ရှိဆိုပြီးဆိုင်ဖို့တရားဟာပါဠိလည်းမဒီပါဘူး
နာကြည့်ဦးမှာပဲဆိုနာကြည့်တော့အဲ့ဒါနိဗ္ဗာန်ကြောင့်ဆိုတာပါပဲ။ဟုတ်လား no ပုဂ္ဂိုလ်တရားမရှိဘူးအကောင့်ထဲတွေမရှိဘူး။ဟုတ်လား။နေနတ်ကြီးဆိုတာပါဠိတော်ပါပဲ။နိဗ္ဗာန်ရှိတယ်တဲ့။နုနေနတ်ကြီးနိဗ္ဗာန်ရှိ။အဲ့တော့ဒီများမှာဘိက္ခဝေခြေသယဟန်တို့နိဗ္ဗာန်နံနိဗ္ဗာန်နာတအမြင့်တည်းအဋ္ဌိချင်းရှာမတွေ့အမြဲတမ်းရှိပြီးတော့နေပါပြီ။ချုပ်သွားတဲ့ပုဂ္ဂိုလ်တို့တော့အမြဲတမ်းဖြစ်သွားပြီပေါ့ဗျာ။မချုပ်သေးတဲ့ပုဂ္ဂိုလ်တော့ပဲရှိအောင်မဟုတ်မလား။ဘိက္ခဝေခြေသယဟန်တို့နိဗ္ဗာန်နံနိဗ္ဗာန်နာတအမြင့်တည်းအဋ္ဌိချင်းရှာမတွေ့အမြဲတမ်းရှိပြီးတော့နေပါပြီ။နိဗ္ဗာန်ရှိပုံလေးကိုခင်ဗျားထပ်ဖွင့်လာတာ။ရှိပုံလေးကအဇာတံပရိသန္တိမနေရသောအဖြစ်ရှိရဲ့။ဒါကဘယ်အဇာတံရုပ်ဖြစ်နာဖြစ်ဖြစ်သောအဖြစ်တော့မရှိဘူးရုပ်မဖြစ်နာမဖြစ်သောအဖြစ်ဖြစ်ရှိတာ။ဒီလိုလဲဘာလို့ပြန်လို့ရလဲအဇာတံဆိုတာခန္ဓာငါးပါးမရှိတော့ဘူးပေါ့နော်။အဘုဒံပုဂ္ဂိုလ်တရားအကောင်းထဲထင်ရှားသောအဖြစ်ရှိတာမဟုတ်ပုဂ္ဂိုလ်တော်အကောင်းထဲမရှိသောအဖြစ်ရှိတာအာဒီနေတမပြုမပြင်းမပြောင်းမလွဲတဲ့သဘောနေနဲ့ရှိတာဒါမင်းအဇာတံလေးကိုရှင်းတော့ဒီမှာအဇာတံပြည့်တဲ့ယုံနံတို့ဤမဖြစ်ခြင်းသာတဲ့ယုံနံချုပ်တဲ့ဓာတ်ကြံပုံကိုဟာလားဥစ္စေသာတိတိပြပါလေကြံပုံကိုဥစ္စေသာတိတိယုံနံချုပ်တဲ့ဓာတ်ပေါ့ဗျာနော်ကြံပုံလေးကိုအဲ့ဒါဟောတာဥစ္စေရာဒိဋ္ဌိပြပါလေ။ဒါကဘယ်လိုလဲဆိုတော့အဇာတံနဲ့ရှင်ညမကပေါ့ဗျာ။အောက်မှာကြည့်လိုက်နော်။သစ္စာဗေယဒီနေရာမှာဟောတယ်ပေါ့။ဒကာရမတို့တဲ့ယုတ်တယ်လဲချုပ်ပြီးဝေဒနာတွေလဲချုပ်ပြီးသင်္ခါရတွေလဲချုပ်ပြီးသင်္ခါရတွေလဲချုပ်ပြီးဝိညာဉ်တွေလဲချုပ်ပြီးခန္ဓာငါးပါးအကုန်လုံးချုပ်သွားပြီ။အေးအဲဒီလိုခန္ဓာငါးပါးချုပ်သွားတာကိုမရှိတာကိုနိဗ္ဗာန်လို့ခေါ်သည်။ဒီလိုဟောတာပါဗျာ။ရုပ်ချုပ်တာပါလေနိဗ္ဗာန်။ဝေဒနာချုပ်တာ။ပညာချုပ်တာ။သင်္ခါရချုပ်တာ။ဝိညာဉ်ချုပ်တာ။အဲဒီလိုဟောလိုက်တာ။ဟောလိုက်တော့ယမကအတူကတွေးတာ။ချော်တွေးတာဘူးဗျာ။ဟာရုပ်လည်းမရှိဘူးဝိညာဉ်လည်းမရှိဘူးပညာလည်းမရှိဘူးသင်္ခါရလည်းမရှိဘူးဝိညာဉ်လည်းမရှိဘူးခန္ဓာငါးပါးလုံးမရှိဘူးဆိုတော့ဒါဖျားဟောတဲ့နိဗ္ဗာန်ကဘာမှမရှိတာကိုနိဗ္ဗာန်လို့ဟောတာဖြစ်ရမယ်အပြေးလွှဲတာဘာမှမရှိတာကိုနိဗ္ဗာန်လို့ဟောတာဖြစ်ရမယ်ဆိုပြီးတော့သူကတခါလေးဘုရားကြီးကတရားနာပြီးတော့ရှောက်ဟောတာဟောပြဟိုဘက်ဒီဘက်ယွာတယ်မှာဘာမှမလို့နိဗ္ဗာန်ဆိုတာသိသလားမတိပါဗျာအမေရှိပါဗျာအေးဘာတစ်ခုမှမရှိတာနိဗ္ဗာန်ဘာတစ်ခုမှမကျန်တာနိဗ္ဗာန်ဘောဉာဏ်တည်းဘာမှမကျန်တော့ဘာမှလည်းမရှိတော့ဘူးပေါ့ဟုတ်တယ်မလားအဲ့လိုရှောက်ဟောတာဟောတော့နိဗ္ဗာန်အကြောင်းကိုသိတဲ့ကိုတော်တစ်ပါးကြာတော့အေးယမကလည်းအပြောဟောတန်နဲ့အငင်းတန်နဲ့ငါပြောလို့လည်းရမှာမဟုတ်ဘူးသူဆရာရှင်သာရိပုတ္တရာကြီးကိုရှောက်မှာပဲဆိုရှင်သာရိပုတ္တရာကြီးသွားလျှောက်တော့မှာရှင်သာရိပုတ္တရာကြီးကခေါ်ပြီးတော့ယမကမင်းနိဗ္ဗာန်ကြောင်းဟောနေတယ်ဆိုယမကတပည့်တော်ဟောတယ်ခင်ဗျာမားတယ်လို့ပဲပြောရအောင်ငါကသူ့ပြန်နာမမနာရဲမနာရည်ဟုတ်တယ်မလားအဲဒါမင်းငါကိုနိဗ္ဗာန်ကြောင်းငါဟောပြတာမင်းဟောတဲ့အတိုင်းဒီလိုခင်ဗျာအဲဒါတရားဓမ္မအပေါင်းသူတော်ကောင်းတို့ဘာတစ်ခုမှမရှိတာနိဗ္ဗာန်ဘာတစ်ခုမှမကျန်တာနိဗ္ဗာန်လို့ဒီလိုဟောတာဟုတ်ကဲ့ဟောတော့မင်းဥစ္စာမားနေတယ်ယမကမားနေတယ်ဆိုတော့မမားဘူးတဲ့သူကပြောတယ်ရင်းတာပဲမမားဘူးတဲ့ဘာဖြစ်လို့မမားပါလဲဖျားကိုယ်တိုင်ဟောတာကိုတပည့်တော်ပြန်ဟောတာတပည့်လူဆွတ်တယ်မားတာဘယ်လိုဆွတ်တယ်ရင်းမဲတော့မားဘယ်လိုဆွတ်တယ်မပြီးတော့ဆွတ်တယ်မားဟုတ်ကဲ့မရသေးတယ်တော့ဦးညာတော်ခေါ်တယ်ဆိုပြီးတော့ရကြည့်လို့ပါအောင်ဒီတော့ဘာကိုပါအောင်မယ်ဟုတ်တယ်မဟုတ်လားဆွဲမထင်းနဲ့နော်ဟုတ်တယ်မဟုတ်လားဘုရားကိုယ်တိုင်ဟောတာလေဘုရားဗေနီးနဲ့မှဒီလိုမဟောဘူးတဲ့မသိသေးဘူးမင်းတစ်ခုရှိတယ်တဲ့ဖ
ဖရားဟောတဲ့အတိုင်းကိုအော်ရဂျီနဲ့ပြန်ဖွင့်ပြန်တော့မိတ္တူမလို့ဘူးအော်ရဂျီနဲ့မဆင်ပါဘူးမိတ္တူဆိုသူပြင်ပြန်ထားအောင်ဟုတ်ကဲ့ဟုတ်လားအော်ရဂျီနဲ့ပြန်ဖွင့်ပြဆိုတော့အဲဒီမှာသာဓမာတို့ရုပ်ချုပ်တဲ့နိဗ္ဗာန်ဝေဒနာချုပ်တဲ့နိဗ္ဗာန်သင်္ခါရချုပ်တဲ့နိဗ္ဗာန်သင်္ခါရချုပ်တဲ့နိဗ္ဗာန်ဝิญဉ်ချုပ်တဲ့နိဗ္ဗာန်ခန္ဓာ၅ပါးလုံးချုပ်တဲ့နိဗ္ဗာန်လို့ဒီလိုဟောတယ်အဲ့ဒါမှန်နေသာဓိဘုရားကြီးသာမန်နေတရားဟောတာအဲ့ဒါအကုန်လုံးချုပ်တာကဘာမှကြောင်မဟုတ်ဘူးလားဗျာအဲ့ဒါမှားတာဟုတ်တယ်မဟုတ်လားအဲ့ဒါမှားတာမင်းဥစ္စာမှားတာတရားဟောတာမှန်တယ်မင်းမှားတာမင်းဟောတာမှားတာအာရှင်မြတ်အကုန်လုံးချုပ်ကမှဘာမှမကြောင်တဲ့ဥစ္စာနိဗ္ဗာန်မဟုတ်ဘူးလားမဟုတ်ဘူးတဲ့အဲ့တော့မှတန်ပြောပြရတာတပည့်ဟုတ်သူတပည့်ဟုတ်ယမကဟုတ်တယ်မလားဟေးအဲ့ဒါခန္ဓာ၅ပါးသာချုပ်တာกว่าချုပ်ပြတဲ့ကလေးကကျန်နေမင်းငါဖြောင်းတယ်လေးမီးနဲ့ဆုံးပြထားမယ်ဒီမှာဒီမင်းဆောက်ကြည့်နေဖြောင်းတယ်နဲ့မီးဆောင်းစားနဲ့မီးတွဲမလောင်းနေဘူးလားဒီနေ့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 လောင်းစားလဲသိမီးလဲဒီနေရာမှာငြိမ်းသွားပြီဟုတ်တယ်မလားဆောင်းစားလဲသိเนี่ยแกเนี่ยนามิเว้ยดีเนี่ยมาบาจั่นแล้วไม่มีบามาไม่จั่นอูสวยเมตตาไม่ชอบไม่จี้หรอกเว้ยพี่อ่ะสอดจริงดีเนี่ยมาลองษาไปเนี่ยพี่อ่ะดีมีเสียแล้วห่อเองเนี่ยมาเหงิงมาดิบามาတော့มีတော့ไม่ရှိတော့อูบ่ลองษาไปเนี่ยท่านเนี่ยมีญีเนี่ยสักกะลิရှိอ่ะมาบ่เด้ดีเนี่ยมาชอบไม่จี้ได้ตัวတော့ไปได้มั้ยแล้วเจ้าญาณရှိได้หรือဆိုရင်ပြီးอ่ะมาบ่ญาณไม่ရှိได้หรือဆိုရင်บามาไม่จั่นอูเว้ยตัวมาบ่เข้าใจมั้ยล่ะအဲဆောင်ကြည့်တဲ့လူမသိနိုင်ဘူးလား။အဲမိဘနဲ့မှငြိမ်းတယ်၊ဒီနားမှငြိမ်းတယ်။ဆောင်စားဘနဲ့မှတိမ်သွားတယ်၊ဒီနားမှတိမ်သွားတယ်။ဆက်ပြောရမှာပေါ့။ဟုတ်လား။အေးအဲဒါကြောင့်မလို့ तू ကအထယ်မရှိဘူးကွာငြိမ်းနေတဲ့နဲ့သိနေကြတာ။အထယ်မရှိတဲ့အတွက်ကြောင့်တောင်းတော့မျက်စိနဲ့မမြင်ဘူးပေါ့တဲ့။ဟုတ်တယ်မလား။ခံပြီးတော့နည်းနည်းတယ်ပေါ့။အဲဒါကြောင့်မလို့ပရိနိဗ္ဗာန်ဆံသွားတဲ့ခရရန်တာတွေဘာမှမကြောင်တော့မင်းကငါရှင်းပြအောင်ပဲဒီမှာကားတော့ယဟန်တာတွေဘာမှမဖြစ်တော့ဘူးအသာထားအောင်ဟိုဘက်ကိုဟိုဘက်ကိုဘာမှမရှိတော့ယဟန်တာတွေတာကိုငါရှင်းအောင်ပဲလေမင်းကိုမကျေနပ်သေးဘူးလေရှင်နိုင်ဘူးဆိုတာကြီးရှင်းပြတယ်ယဟန်တာတွေတာရှင်းပြတယ်ဒါမျိုးဘယ်လိုရှင်းလဲဆိုတော့သူငါးချက်ရှင်းပြတယ်ဒါလေးမှတ်သားကြကောင်းတယ်ဗျာငါးချက်တဲ့မင်းပူတဲ့သဘောလေးပေါ်လာတယ်ကွာတဲ့ခန္ဓာကိုယ်တွေကအဲ့ဒီပူတဲ့သဘောလေးကိုမင်းယဟန္တာလို့ဆိုလို့ရမလားရုပ်တစ်ခုပဲပြောကြပါဦးနော်ကဲတခုအဲ့ဒါလေးဒီပူတာလေးကိုယဟန္တာလို့ဆိုလို့ရမလားပူတာပူတာပဲရှိတယ်ယဟန္တာမရှိဘူးဒါမင်းအဲ့ဒီရုပ်လေးကိုပူတဲ့ရုပ်လေးကိုယဟန္တာလို့ဆိုလို့ရမလားမရပါဘူးအဲ့ဒါပြင်တာကဆိုလို့မရဘူးအဲ့ဒီပူတဲ့ထဲမှာယဟန္တာရှိတာမရှိဘူးဒါနဲ့နပါပူလာလေးကိုရန်တာလို့ဆိုလို့ရမှာမရပါဘူးဗျာအဲ့ပူတဲ့ထဲမှာရန်တာရှိတာမရှိဘူးဆိုင်ဟုတ်ပြီမချက်ရှိသွားပြီဒါမင်းပူရာမတဘာကျန်နေဟုတ်လားယုတ်မတဘာဝေနာတင်ညာသင်္ခါရဝိညာဉ်ကျန်တဲ့၄ပါးကိုရန်တာလို့ဆိုလို့ရမှာဝေနာမတဘာကျန်တဲ့၄ပါးတင်ညာမတဘာကျန်တဲ့၄ပါးသင်္ခါရမတဘာကျန်တဲ့၄ပါးဝိညာဉ်မတဘာကျန်တဲ့၄ပါးကျန်တာလည်းဆိုလို့မရပါဘူးခင်ဗျာသူ့နာမည်နဲ့သူရှိပါလေဒီဟုတ်ပြီသုံးနာပါရှိပါလေနော်ဒုက္ခရန်တာလို့ဆိုလို့မလားဒုက္ခမှာရန်တာရှိသလားဒုက္ခတဘာကျန်တာ၄ဝိနာမတဘာကျန်တာပင်နာမတဘာကျန်တာသင်္ခါရမတဘာကျန်တာဝိညာဉ်မတဘာကျန်တာ၄ရန်တာဆိုလို့မရပါဘူးခင်ဗျာဟုတ်ပြီဒါပေမဲ့အဲ့ဒီ၅ပါးလုံးကိုပေါင်းပြီးတော့ရန်တာလို့ဆိုလို့ရမလားတဲ့မရပါဘူးခင်ဗျာခန္ဓာသူ့ခန္ဓာသူ့နာမည်နဲ့သူပဲရုပ်ကရုပ်ပဲဝိနာဝိနာပဲပေါ့အဲအဲ့ဒါ၅ပါးကိုပေါင်းပြီးတော့လူတွေကအမှန်မှားပြီးတော့ဒါယဟန္တာကိလေသာကုန်တဲ့ကိုယ်တော်ကြီးယဟန္တာပဲလို့ဒီလိုပြောကြတာတကယ်တော့ယဟန္တာမရှိဘူးဟုတ်တယ်မလားကဲဥညာဏဘာသာဆိုတော့တကယ်ရှိမလားဒီလိုခန္ဓာမှာကျွန်တော်လာချလေးဥညာဏဘာသာပြည့်ဒီလိုပတ်သက်ပြီးမယ်ရှားပြေးဥညာဏဘာသာရှိတာဘာလို့ရှိမလဲမျက်စိအကြည့်နားအကြည့်နှာခေါင်းကြည့်တွေပဲရှိမှာပေါ့ခန္ဓာနဲ့ပြောရင်၅ပါးပေါ့နာယုံနဲ့ပြောရင်ဒါပဲရောဥညာဏောဆိုတာတက်တက်တပိတော့ဆရာတော်ကပဲ့ပေးထားတာတပိတော့သင်္ကာလမို့လို့ဟုတ်လားဒေနာယုတ်တွေဆိုရင်အခုဒီဒေနာယုတ်တွေဆိုဘလို့ထူးမလဲခင်သူခေါ်တယ်လို့ကိုခေါ်တယ်လို့နဲ့ဥညာဏဘာသာဆိုတော့အရာပေါ်တာထူးမှာပေါ့ဟုတ်တယ်မလားနာမည်ခေါ်ဖို့အမှိုက်ထားတယ်တကယ်တော့ရှိတယ်မဟုတ်လားကြီး
အဲကြောင့်ယန္တာဆိုတာနာမည်ပဲတကယ်တော့မရှိဘူး။နာမည်ပဲရှိမယ်ဒါပေမဲ့သူကဘာဖြစ်လို့ယန္တာဖြစ်နေလဲ။ကိလေသာကုန်ခန်းတွေတို့ယန္တာလို့နာမည်ပေးထားတာဒါပဲရှိတယ်။ဟုတ်တယ်မလား။အဲအဲ့လိုရှိတယ်ပေါ့။အဲကြောင့်မလို့ကဲဘယ်နည်းချက်ရှိပါလေးချက်ရှိပါရင်နော်။ယုတ်ကိုသိယန္တာလို့ဆိုမလား။ယုတ်ထဲမှာယန္တာရှိသလား။ယုတ်မှာတပါးဉာဏ်နဲ့တင်ညာဝိညာဏမှာတပါးဉာဏ်နဲ့ဉာဏ်မှာတပါးဉာဏ်နဲ့သင်္ခါရမှာဉာဏ်နဲ့ဝိညာဉ်မှာတပါးဉာဏ်နဲ့၄ပါးကိုဉာဏ်လို့ဆိုလို့ဆိုလို့မရဘူး။ဒါမင်း၅ပါးလုံးပေါင်းပြီးတော့ဉာဏ်လို့ဆိုလို့ရမလား။ဆိုလို့မရဘူး။ကဲဒါမင်းဒီ၅ပါးကိုဖယ်လိုက်တော့ဘယ်ဟာကိုဉာဏ်သာဆိုမလဲ။ဘယ်ဟာမှဆိုရမရှိတော့ဘူး။ခန္ဓာ၅ပါးဖယ်လိုက်ဘာရှိသေးလို့လဲ။ဘယ်ဟာသွားဉာဏ်သာဆိုမလဲ။အားလုံး၅ချက်တော့မေးတာ။ရှင်သာရိပုတ္တရာကြီးက။ဟောဓာတုတာမရှိတာဘူးဗျာ။သူကသူ့တပည့်ဆိုတော့ဟုတ်တယ်မလား။အဲတော့မှအော်ဒါမင်းယန္တာသေးတာမဟုတ်ဘူးဟုတ်တယ်မလားနာယုတ်ပျက်စီးသွားတာနာယုတ်ချုပ်သွားတာလို့ပြောရင်မှန်တာပေါ့ဒုက္ခချုပ်သွားဒုက္ခခန္ဓာတန်ပြီးတော့ဒုက္ခချုပ်သွားတယ်လို့ပြောရင်လည်းမှန်တာပဲဟုတ်တယ်မလားဒီလိုမှမှန်တာဒါကြောင့်ယန္တာသေးတယ်ဆိုတဲ့ကောကအင်းစာမဟုတ်ဘူးကဲသေတော့လည်းဘယ်သွားလဲဆိုဘယ်မှသွားတယ်လို့ချောက်ပြောမလဲအချုပ်တတ်တယ်ငြင်းတတ်တယ်ရောက်သွားတာပဲရှိတယ်ကျုပ်ကပေါ်လာတယ်ရှိတယ်ဘယ်မှလဲသွားကြမလို့ကဲနိဗ္ဗာန်ဟုတ်လားဒါနည်းနည်းလေးကျန်တော့ဝင်းဆန်းတယ်ဆိုတဲ့သဘောကိုပြောမယ်နော်နော်ပြီးတော့ဒါတိကျတော့ပြောပြဒါမင်းယမကယန္တာပြီးတယ်ဆိုတာဟုတ်တယ်လားဒုက္ခချုပ်တယ်လို့ပြောတာမှန်မလားအရှင်းသားလေးရှင်းတယ်အဲတော့ဒုက္ခခန္ဓာတာနိရောဓဟောဒီသူကချုပ်သွားပြီရန်တာဆိုတော့ဒုက္ခအကျိုးဆိုတာပြီးတော့ကျဒုက္ခခန္ဓာတာသမှုရောဟောဒီပေါ့ဗျာဟောတာချက်ဖြစ်သေးတာပေါ့ဟုတ်တယ်မလားဒါလိုဒါကြောင့်မလို့ချုပ်ပြတတ်ရှိတယ်ဘာမှမကြံဘူးပြောကောင်းဘူးဒါကြောင့်မလို့သစ္စာဘေယကအာတိဘေခွေနိဗ္ဗာန်အာသတံယောဝေနာပညာသင်္ခါရခန္ဓာ၅ပါးအာဖြစ်ဖြစ်သောအာဖြစ်တော်မရှိဘူးအာတတဆိုတာဇာတဆိုတာခန္ဓာ၅ပါးဖြစ်တာပေါ့ဗျာဇာတိဆိုတာဟုတ်တယ်မလားအာဇာတာဆိုတော့ခန္ဓာ၅ပါးမဖြစ်သောအဖြစ်ရှိတာဆိုတော့အချုပ်ကြပဲရှိတယ်လို့ပြောတာပေါ့ခင်ဗျာ။ဘာမှမရှိဘူးလို့ယူလိုက်ရင်ဥစ္စေရာဝင်သွားမယ်။ဒါတည်းချက်နော်။ဥစ္စေရာလေးဒီကြောယူပါ့။ဘယ်အဘူဒံသွားလိုက်။အဘူဒံအကောင်အထည်ထင်ရှားသောအဖြစ်နိဗ္ဗာန်မှာမရှိဘူး။ဒါမင်းရုပ်ထုလည်းပဲရှိနိုင်တယ်ခင်ဗျာ။နော်နန္ဒူပဲရှိရင်ရှိရမှာပေါ့ဟုတ်လားဘယ်လိုရှိရင်နန္ဒူအဘုဒ္ဓံနဲ့အကောင်အထည်အနေနဲ့ထင်ရှားပြီးတော့ရှိတယ်ဆိုတော့မလားအကောင်အထည်မထင်ရှားတော့အဖြစ်ရှိတာအကောင်အထည်မရှိတော့အဖြစ်ရှိတာဘယ်လိုလဲဆိုတော့ဒီမှာသာတိပေါ့ဗျာနော်အဘုဒ္ဓံဖြင့်နိဗ္ဗာန်မှာအကောင်အထည်မရှိဘုံတက္ကရာတိတိကိုပယ်တယ်တဲ့သာတိဟုတ်မလားဟောသာတိမဟုတ်ဘူးဗျာအဘုဒ္ဓံမိနာမင်းကြီးဖြစ်မယ်နော်ဟုတ်မလားဣန္ဒမင်းကြီးအောက်ဆုံးကနော်ဣန္ဒမင်းကြီးကရှင်သာကလေးကိုမေးတယ်အရှင်ဘုရားတဲ့ဂင်္ဂဘာလူတက္ကသမကပွင့်တော်မူကြတဲ့ဆရာအဆူဆူတွေကနိဗ္ဗာန်နဲ့ဝင်ကြလားတဲ့ဟုတ်တယ်တဲ့နိဗ္ဗာန်နဲ့ဝင်ကြတယ်ဆိုင်ဂင်္ဂမေခရာတေလုံးဘကဆရာတွေကများတော့တဆူတဆူနောက်မှလဲ24ပင်ချီကုရိ80ဂရိ80ဘူဇေတသိန်းချွတ်တန်းဝင်ကြတယ်အဲ့ဒီယဟန္တာတွေရောသိစေကဘုရားပဲသွားလဲနိဗ္ဗာန်နေပဲဝင်ကြတာပဲဒါမင်းနိဗ္ဗာန်မှာတော့တော့ညာများဝင်နေမှာတော့ဘုရားယန္တာတွေကြံ့နေရောပေါ့ဘာမေးတာသူကမေးတာကြံ့နေရောပေါ့ဟာဒါကကြီးနိဗ္ဗာန်မှာကြက်တဲ့သဘောမရှိဘူးဘာဖြစ်လို့လဲအကောင်အထည်မရှိလို့ဟုတ်မလားအကောင်အထည်မရှိလို့နိဗ္ဗာန်မှာကြက်တဲ့သဘောမရှိဘူးဒါမင်းအရှင်ဘုရားရဲ့အကောင်တည်းမရှိလို့ဆိုရင်အဲ့ဒါတရားတပည့်တော်ဥမာလေးပြည့်ရှင်းပြပါဆိုတော့ဒကာကြီးတန်းကြီးအုပ်ချုပ်တော့အင်းကြီးယာကြီးဘလောက်လောက်ရှိတယ်လေတရားတော်ဘုရားတဲ့ကြီးလို့မရဘူးတဲ့အကောင်ရှင်းမကောင်းပါသေးဘူးပေါ့ဟုတ်ကဲ့မလားအင်းကြီးယာကြီးကြီးလို့မရဘူးဒါမြေတဲ့အိမ်တဲ့အိမ်မှာလူ9ယောက်ပဲထားဒကာကြီးတဲ့ဒီနေမှာလူ9ယောက်ပေါ့နော်လူ9ယောက်ရှိတယ်ကြပါတော့ခန္ဓာကိုယ်ကလောင်စာကိလေသာကမီးပေါ့နော်လောင်စာနဲ့မီးလောင်စာနဲ့မီးဘယ်နှယောက်ရှိလဲ9ယောက်အိမ်တော်ရေလို့မရဘူးဆိုတော့လူတွေပဲနဲ့လေအရေလို့မရဘူးအများကြီးပေါ့ကဲအဲ့ဒီဥမာလိုပဲတကကြီးတဲ့
။ဆောင်းသားနဲ့မိတွဲထွန်းကြည့်ပေါ့တဲ့။ဖယားကမှထွန်းဆောင်းသားနဲ့မိအိမ်လည်းမှထွန်းအိမ်ရှိမှထွန်းအိမ်နောက်ဖေးမှထွန်းမိဘကြောင့်မှထွန်းတော့ငားတိုင်းပေါ့ဗျာ။သူငားရောက်ရှိတာတော့တည်ရင်ဟုတ်တော့အနေဆုံးပေါ့ဗျာ။အဲဒီငားတိုင်းထွန်းပြီးတော့ထားတကကြီး။ကဲဖယားကမိရဆောင်းသားနဲ့မိရလည်းအိမ်နားမှာနေဆောင်းသားသိမိငိမ့်သွားပြီ။အိမ်လည်းကမိရလည်းဒီနေရာမှာထုံးတဲ့နေရာမှာလောင်စာသိမိငယ်ပြီးအရှိရလည်းငယ်ပြီးနောက်ကအိမ်ကနေလည်းငယ်ပြီးမြို့ကြောင်ရလည်းငယ်သွားပြီအဲ့ဒီမိငယ်သွားတဲ့မိတွေကဘမသွားစုနေတယ်တခါစဉ်းစားကြည့်တာသူစဉ်းစားနေုံးပြစဉ်းစားကြည့်ဦးမယ်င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 ယ်ပေါ့ဘယ်မှာမစုဘူးဒီနေရာမှာသူ့နေရာနဲ့သူပဲငယ်သွားလောင်စာရောသူ့နေရာနဲ့သူငယ်သွားတာအဲ့ဒီမှာသောတာနဲ့မိအငိမ့်ပြ၅ခုဟာဘဲမှသွားပြီးတော့ပေါင်းလည်းမပေါင်းဘူးရှိလည်းမရသူ့ငံနဲ့သူငိမ့်တယ်လို့ဒီပြင်အင်ရရောဒီပြင်အင်ရရောအဲဒီကဘာလုံးဆိုကြပါသူရှိတဲ့သတ္တဝါတွေဟာဒီတိုင်းပဲအကုန်လုံးသောတာနဲ့သိမိနဲ့ငိမ့်သွားကြပြီဆိုကြပါသူတရားကြီးကဲသမာသွားစုတယ်ဆိုရင်တော့မိတွေများနေတယ်ခန္ဓာတွေသွားစုနေတယ်ဆိုရင်တော့ကြက်တယ်ပြောကြရှိတာပေါ့အဲဒါကြောင့်မလို့အငြိမ့်ပြဆိုတာအထင်မှမရှိဘူးဘယ်လိုလုပ်ကြမလဲ။ဒါကြောင့်ဖခင်ကျမ်းသာတွေရဲ့အချုပ်ပြကအထင်မှမရှိဘူးဘယ်လိုလုပ်ကြမလဲ။နောက်ပြီးတော့လေတဏှာထဲမှာထက်ခါထက်ခါချုပ်ကြတော့မကြက်ဘူးတကကြီး။ဒီလိုကိုယ်နေရာနဲ့ကိုယ်ချုပ်ရင်တော့မပြောတော့နဲ့။ဒါဒီဘယ်လိုမှတပြီးတော့ချုပ်ဆွဲချတတ်တော်ကြပါဗျာ။ချုပ်တဲ့ကဒီမှာကျန်တာပေါ့။ချုပ်တဲ့ကရှိလို့ရလား။ကဲနောက်တစ်ပါးထချုပ်နောက်တစ်ပါးထချုပ်နောက်တစ်ပါးထချုပ်သတိတတော်ချုပ်လေကဲဒီနိဗ္ဗာန်ကကျက်တယ်လို့ရှိမှာဒီ။ဟိုတက်တော့ကြာတော့ကိုကတော့ကြာကြာမှာပေါ့ဟုတ်တယ်မလား။အဲတော့အချုပ်ကျဆိုတာသဘောမျှရှိတဲ့အတွက်ကြောင့်မကျက်ဘူး။ဒါကြောင့်နိဗ္ဗာန်မှာကျက်တယ်ဆိုတာမရှိနိုင်ဘူးတကကြီး။ပုဂ္ဂိုလ်တော်မှာမရှိတာ။ဖရာရမ်းတာမျိုးရှိ။ဒါမျိုးများတော့ဘုရားဘာသာကြီးက။ဟာ။ဒီသားပဲ။ဘုရားဘာသာကြီးကများတော့အပြည့်တော့နိဗ္ဗာန်ထဲမှာဖရာရမ်းတာတွေရှိတယ်လို့ယူတတ်တယ်မဟုတ်လား။တော်ကောင်းနေဖို့လည်းယူရတယ်မို့လားဒီအဲ့ဒါကြောင့်မလို့ယူရပြောတာအဲ့ဒါမှတကယ်တော့မရှိဘူးတဲ့ကောင်းနေဖို့လည်းမရှိဘူးအိဗာဆိုတာဘုံကြီးရဲ့ယူရမရှိဘူးဒီနေရာထဲမှာဆိုတာကိုချုပ်နေတာဟိုအိန္ဒိယမှာချုပ်တဲ့ဘုရားရဟန္တာလည်းအိန္ဒိယမှာချုပ်မှာပေါ့ဒီဘုံမှာချုပ်တဲ့ဘုရားရဟန္တာလည်းဒီဘုံမှာမရှိဘူးဟောတာရှိရင်တက္ကရာနော်ရှိရင်တက္ကရာပေါ့မရှိဘူးတဲ့နိဗ္ဗာန်မှာဒါကြောင့်တက္ကရာဒီချုပ်အာမမရှိဘူးဆိုရင်အုပ်စီတော့ကဲအတင်ကတာလေးပြောပြီးတော့တင်းကြတယ်။ဒါလည်းမရှိတော့ပါဘူးလေ။ပြောတော့ဟုတ်မလား။အတင်ကတာမပြုတ်မပြင်းမပြောင်းမလွဲဒီသဘောလေးစီဒီမှာတော့အတင်ကတာဖြင့်နာယုတ်တို့ဤပြောင်းလဲမှုရွှေဘုံမရှိဘုံသတ္တရာဒိဋ္ဌိကိုပယ်တယ်။အဲ့ဒါကတော့ရှင်သာတိဖြစ်တာပေါ့ဗျာသတ္တရာဒိဋ္ဌိ။နော်။ရှင်သာတိကဘုရားဟောတဲ့တရားပေါ့ဗျာ။ဘုရားဟောတဲ့ခါကျတော့ရှင်သာတိယအသာလေးနားထောင်နေကြတယ်။ဘုရားဘာဟောလဲဆိုတော့ဒီနေရာမှာနော်ဒီနေရာမှာဟောတာပါလဲဆိုတော့ဇာတိဖြေပွဲပဲရှိတာပါလေ။နော်ဇာတိဖြေပွဲပေါ့။သီစသူမိမဘူသန္နာဝိဝေ။ဟာတိမိမိဖြစ်တော့ပါလေ။စကားမပြောဘဲနဲ့ကျင်ကြလေ။အဲ့ဒါတော့ယောဂီတွေဟောရင်တော့ပိုကောင်းတာပေါ့ဗျာဟုတ်တယ်မလားစကားပြောလို့တလုံးလုံးနဲ့ပြောလိုက်တော့အတိတ်ဘဝတုန်းကမေတော်ဖြစ်တဲ့ကြီးကျယ်ဆုံးနတ်သမီးအားကြီးငါသားစကားမပြောနဲ့မူတာဝါဒကံနေထိုင်အပြစ်ကြီးလုံးဝကြီးလို့စကားမပြောဘဲနေပါဆိုတော့စကားမပြောဘူးပေါ့မိန်းကတကယ်ရောက်တော့လည်းမပြောတော့တိုင်းတူပြည်သားတွေကအားလေးမူရတယ်ဆိုဗိညာဉ်ရှက်ပြီးတော့အဲ့ဒီမှာမိန်းကတော့ဘယ်သားခိုင်းမှာဖေကတော့ရှက်တာပေါ့ရှက်လို့သုတ်တန်တစပြင်းပြင်းမဆိုပြီးတော့အရှင်လက်လက်မြုပ်သက်စီဆိုပြီးတော့မိန်တော်ရှာတယ်။ရှင်မင်းမြင်လေဟုတ်တယ်မလား။ဒါနဲ့ပဲကျင်းတူးတော့လည်းကြီးနေသေးတာပဲယထာဘဝကကြီးလဲပြီးတော့တခုံးမိတယ်ဘာလို့ဖို့တူးတာလဲလို့မိတယ်တခုံး။တော်တော်မိခဲ့ပါလားသူပြဿနာလဲနော်။မင်းစကားမပြောလို့မင်းကိုမြုပ်သက်မလို့ဟောလာအမိတ်ထုတ်ခါတယ်ပေါ့။ဟေးငါစကားပြောတဲ့ကတည်းကမပြောချင်လို့မပြောတာ။ဘုဒ္ဓဝါဒကထိုင်မှဆိုလို့ပတိဝေဒရှိတိုင်းရှာမှဆိုလို့ဒီလိုပေါ့ဗျအဲ့ဒါကြတော့ကဲယောဂီတွေဘယ်လိုဟောအောင်လဲရှင်ဒီနည်းမင်းရတော့မှုတော်ဝရကံခိုင်းမှဆိုတော့ဟုတ်လားဒုက္ခံဒီမှာပဲစကားတစ်လုံးနှလုံးပြောတယ်ပေါ့
အဲ့တော့သူယောဂီကလည်းတင်းမင်းမင်းလိုများဖြစ်နေကြတာစကားမပြောကြဘူးလားဘာညာညာပေါ့ဗျာဒါကိုစကားပြောလို့စကားပြောလို့လို့ပြောတာပေါ့ဟုတ်တယ်မလားတင်းမင်းမင်းလိုချင်းရမလို့အားအားလိုချင်းရမလို့တခါမှတော့အဲ့တင်းမင်းမင်းကဒီတော့ဥနာသာအရှင်နိုင်ကျိုဇာတိစေဘောကဒီဇဇနကဖြစ်တဲ့နောက်ဆုံးကြတော့ဘာပဲဝေဒန္တရာဝေဒန္တရာပြီးတော့သိက္ခာကမင်းသာဖြစ်တဲ့အခုတော့ငါဖေရတစ္ဆာတိပြီးတော့ဒီဘဝနောက်ဆုံးဘဝဒီစကားသိရင်တော့ဘယ်ခန္ဓာမှလည်းမရောက်တော့ဘယ်ဘဝမှလည်းဘယ်ဘုံမှလည်းမရောက်တော့ဘင်းနဲ့ငါနိဗ္ဗာန်နဲ့ဝင်ဆံဖို့ပဲရှိတော့တယ်လို့ခေါ်လိုက်တာတင်စားဟောတာပေါ့ဗျာနိဗ္ဗာန်နဲ့ဝင်ဆံတယ်ဆိုတာတင်စားဟောတာပါပဲဒါတင်စားတဲ့စကားလုံးပါပဲဟုတ်တယ်မလားနိဗ္ဗာန်နဲ့ဝင်ဆံရတော့မယ်လို့ဟောတော့သာတိကစဉ်းစားတယ်ကျွန်တော်ဒီမိမိကလာလိုက်တာဝိညာဉ်လေးရလေမသိဘဲနဲ့ဟုတ်ခန္ဓာလည်းဝင်လိုက်ဟုတ်ခန္ဓာဝင်လိုက်ဟုတ်ခန္ဓာဒီတော့ဟုတ်ခန္ဓာဝင်လိုက်ဟုတ်ခန္ဓာဝင်လိုက်ကြောင်းကျိုးဆက်ပြီးတော့လာလိုက်တာနောက်ဆုံးသိက္ခာမင်းသားဖြစ်တယ်ပေါ့အဲဒီတော့သိက္ခာမင်းသားဖြစ်တော့ဟုတ်လားဘုရားလည်းဖြစ်ကောဒါနိဗ္ဗာန်နဲ့ဝင်စားမယ်ဧကနာတော့ဒါပဲဖြစ်ဖြစ်နိဗ္ဗာန်ထဲမှာဘုရားရဲ့ဝိညာဉ်လေးကဝင်ပြီးတော့စံနေတာဖြစ်ရမယ်ဒါဟိုတော့ကြောင်းလာတာလေးလျှောက်ကြည့်ပြီးတော့ပေါ့ဝိညာဉ်ကောင်လေးရှိတယ်လို့ယူတာဟုတ်လားအဲဒါနိဗ္ဗာန်နဲ့ဝိသံနဲ့ဆိုတာယုတ်ကလည်းငွေဒီမှာကြာခဲ့တယ်။ဝိညာဉ်လည်းမရှိတော့၊တင်ညာလည်းမရှိတော့၊သင်္ခါရလည်းမရှိတော့ပြုနေတာလေ။ဝိညာဉ်ကောင်တွေကတော့နိဗ္ဗာန်နဲ့ပဲနဲ့တော့ဝင်ပြီးတော့စံနေတယ်ဆိုသူကယူတာ။ဒါတော့ဘယ်ကတရားဟောနေသေးတာပေါ့။ဒါတော့ဟဲ့တာတိမြေပါတွင်းနေလဲ။ရှင်မပြအရှင်မရကနိဗ္ဗာန်နဲ့ဝိသံနဲ့ဆိုတော့တပည့်တော့ဘာဝင်တယ်ဆိုပြီးလိုက်နာပြနေတာပေါ့။ဘာဝင်လဲဟဲ့ဆိုနေတာပေါ့ခင်ဗျာ။အရှင်မရရဲ့ဝိညာဉ်တော့ဝိညာဉ်ကောင်တွေကနိဗ္ဗာန်နဲ့ဝိသံတာပေါ့။အော်မင်းကယဟန်ပြပြီးတော့မင်းကသတ္တရာဒိဋ္ဌိမပြုတ်အောင်ပြုတ်တာဟဲ့လူမပြုတ်တာတော်သေးတယ်ယဟန်မပြုတ်တော့ကိုဆိုးပါလားကွာမင်းကယဟန်ဝင်ပြီးတော့ဟုတ်တယ်မလားအဲ့ဒါနဲ့သူ့ကိုသတ္တရာဒိဋ္ဌိချုပ်တဲ့တရားဟောတာဒါဒီဟုတ်တယ်မလားအေးမင်းကတော့ဝိညာဉ်ဆိုတာဝါရီလုံးတင်ဝိညာလေးရေးချာညာလေးတက်တာမဟုတ်လားဝိညာဉ်ကောင်လက်ပြကောင်သောသာသနာမှာမရှိဘူးကွာဝိညာဏတက်ပဲရှိတယ်ဟုတ်တယ်မလားဒါပဲစိတ်ပဲရှိရဟုတ်တယ်မလားအဲ့ဒီစိတ်တရားမြင့်ကြည့်စမ်းမေပရိစ္ဆာလူကနားမလဲဘူးလားမျက်စိနဲ့စဉ်းစားစက္ခုဝိညာဏမြင့်စိတ်လေးမပေါ်ဘူးလားကဲအဲ့ဒီမြင့်စိတ်လေးကဘယ်လိုပြောင်းတယ်လဲအဲ့ဒီမျက်စိရည်ဒီနားပြောင်းပြီးတော့ပြက်သလားမျက်စိမှာပဲပြက်သလားတဆိုးလိုက်စမ်းကပ်ဘောဒီနားဘောသခင်ဘောဘုဘောဘုရားပရမတ်ဆိုတာအကြည့်ခံအဲဘယ်စိတ်မှအကြည့်မခံအဲ့ဒါဘယ်လိုဘယ်လိုလုပ်ပြောင်းပြီးတော့နိဗ္ဗာန်ရဲ့ဝင်မှာလဲကွာမြတ်စွာဘုရားရဲ့ဝိညာဉ်တော်ကစိတ်ကဟုတ်တယ်မလားငါတင်စားဆိုတာနိဗ္ဗာန်ရဲ့ဝင်ဆန်းနဲ့ဝင်ဆန်းနဲ့ဆိုတာတင်စားဆိုတာဘယ်မှမဝင်အောင်နိဗ္ဗာန်ဒီလိုလားဝင်ဆန်းပြီးနိဗ္ဗာန်အပြင်မှာရှိမယ်ငါတေကန်ကြီးကျတော့ငါခုံဝင်လိုက်တယ်လို့ဖြစ်သွားမှာပေါ့လေဒါမင်းငါ၄ဘက်ထောက်ဝင်တာတွေ့လားလက်ဝင်လိုက်တာတွေ့လားခုံဝင်လိုက်တာတွေ့လားဟုတ်မလားနောက်ဆုံးပြည့်ပြီဝင်တာတွေ့တာမင်းဘယ်လိုတွေ့လဲလဲမင်းဘယ်လိုပြောအဲ့ဒါတင်စားဆိုတာဝင်ဆန်းနေဆိုတာဘာမှဝင်ကြမလို့ကိုယ်ခန္ဓာကိုယ်ထုတ်လိုက်ကြတယ်ဆိုရင်နိဗ္ဗာန်ဖြစ်သွားတာပဲဒါပဲဘယ်ဝင်ရသေးလဲဒါမှဝင်ရတာကိုတင်စားပြောတာကိုသွားပြီးတော့ပရိယေနဲ့ဘုရားဝေဗျာအမှန်တော့နေရထားနဲ့ဟောတာကိုနေရထားသွားကြည့်မှားတာဗောဗျာနေရထားတည်းရဲ့ဟောတာကိုနေရထားနဲ့သွားကြည့်မှားတာဗောဒီလေးမျိုးရှိတယ်မို့လားအဲဒါနိယထာနိနိဒထာနိနိယထာနိအပြဘာရာနိအေဝံဓမ္မတာနိဆိုတာနည်းတယ်ရှိသူမိမိကသူခေါ်တာနိဗ္ဗာန်ဝေချံတဲ့စဉ်းစားကြတာဘယ်မှဝေချံမလို့ကိုယ်ခန္ဓာကိုချုပ်လိုက်ကြနဲ့နိဗ္ဗာန်ဖြစ်သွားတာပဲဘယ်မှဝေချံမလို့ဘာကောင်းမှလည်းမဝင်ဘူးဝိညာဉ်ကောင်ဆိုတာလည်းမရှိဘူးကြောင်းနဲ့ရှိတယ်ဆိုဘာဒိဋ္ဌိလဲသတ္တရဒိဋ္ဌိပေါ့ဒါကြောင့်ဘဝတစ်ပါးသူကြောင်းသွားတယ်ဆိုတဲ့အဲ့ဒီအယူဆရတာသတ္တရဒိဋ္ဌိအယူဒီဟုတ်တယ်မလားဘယ်သူဒီဘဝတစ်ပါးကိုကြောင်းသားသူတွေအားလုံးဟုတ်တယ်မလားတန်ခါတော်များဆုံးကရင်ကြွပါခင်ဗျာဆိုတာဒါတွေသတ္တရဒိဋ္ဌိယူပြီးပေါ့ဘယ်မှကြောင်းတာမို့ဒီမှာတင်ချုပ်တာအကြောင်းကျိုးတာနောက်သက်ခန္ဓာတိတိခန္ဓာတိတိခန္ဓာတိတိပေါ်တာပဲရှိတာဒါလည်းဟုတ်ပါပြီဟုတ်ပြီပါပြီဘုံသားကြီးအကြောင်းပြုပြီးဟုတ်တယ်မလားတန်ကြောင်နိုင်ရောနိုင်ဝိကြောင့်ကံဖန်ဖန်ဖြစ်ပြန်ပြီးလို့ဆိုတာဘုရားဘာသာဖရာရဲ့အကျိုးအဲတော့တာတိယအဲ့ဒါသူကနိဗ္ဗာန်နဲ့ဝင်ဆန်းနေဆိုတော့မြတ်စွာဘုရားဝိညာဉ်ကောင်လေးကဝင်ပြီးတော့မပြတ်မစီးပေါ့ဗျာစမ်းနေတဲ့သူကထင်တာမဟုတ်ဘူးအချုပ်ကြပဲရှိတယ်ဘာကောင်းမှမရှိဘူးမြင်းတဲ့ပဲရှိ
အဲ့ဒါကိုပြောတာနော်ဒါကြောင့်မလို့အတင်ကတည်းကမပြုတ်မပြင်းမပြောင်းမလွဲတချုပ်သေးချုပ်သွားပြီကြောင်းလို့လည်းမရဘူးရွှေ့လို့လည်းမရတော့ဘူးရွှေ့တာအထည်ရှိမှရွှေ့လို့ရမှာပေါ့တော်မလားအထည်လည်းမရှိဘူးအကောင်လည်းမရှိဘူးဘယ်လိုလုပ်ရွှေ့ကြောင်းလည်းမရှိပါဘူးအဲ့ဒါတချုပ်သေးဆိုအေကောဓမောပေါ့ဗျာတချုပ်သေးချုပ်သွားပြီဒါကိုသဘာဝကြပြောမယ်ဆိုရင်တော့အမောမှာပေါ့ဗျာဘယ်လိုဆိုမောဆိုချုပ်ဒါပဲတချုပ်တချုပ်နေမှာပဲဒါပဲအတက်တန်ပြီးတော့ဘာမှဖြစ်ချာမရှိတော့ဘူးဒီနေ့ကပြောနေအတက်မရှိဘူးနဲ့ပြောပေါ့ချုပ်ဆိုပြီးအော်နေဟုတ်ကဲ့မလားဒါပဲရှိတော့မှာဒီကောအေကောဓမ္မသတ္တဇာဖြစ်ကြတော့ဟုတ်ကဲ့လားဒါမြင်အာဇာတံယုတ်ကိနံနေမဖြစ်တော့အာဖြစ်ဆိုရင်ဗာဒိတိဖြစ်တယ်လေဆိုရင်ဥစ္စေတတိဖြစ်တယ်လေလို့ယုတ်တာနာနာမဖြစ်တာယုတ်ချုပ်နာချုပ်တဲ့တက်ရှိတယ်လို့ယူရမယ်ဟမ်ဆရာမလို့ဟိုမှာကာသပိတဓမ္မသောသင်္ချံသောပိတုဝေတကူဆိုတာဟုတ်မလားအဲဓမ္မသောဆိုအငိမ့်တဲ့ဓမ္မတူတော့ပုဂ္ဂိုလ်တော်တော့မရှိဘူးပေါ့ကဲတော့အဘူဒာဖြစ်အကောင်အထည်တွေရှိတယ်ဆိုရင်မိနာမီတက္ကရာတိတိဖြစ်တယ်အကောင်အထည်မရှိဘူးအချုပ်တန်နေတာပဲရှိသေးတယ်အဲ့ဒါနောက်ပြီးတော့အတင်ကတံမပြုတ်မပြင်းမပြောင်းမလွဲတဲ့သဘောတည်းကြံတော့တယ်ဒါနဲ့နိဗ္ဗာန်တရားဆိုတာပြုပြင်လို့မရတော့ဘူးအကြောင်းမို့အရှင်များတို့လည်းမှားသားမယ်တကယ်ရမ်းတာဖြစ်ရင်ချုပ်ခံနေကြရင်တတိထားပေါ့ချုပ်ပြီးရင်ငါဘုန်းကြီးပြန်လို့လို့မရဘူးဆိုတာတတိထားပေါ့ဟုတ်တယ်မလားချုပ်ပြီးတော့ဘုန်းကြီးပြန်လို့လို့ရမလားမရတော့အဲ့ဒါကြောင့်လို့စဉ်းစားကြည့်မှချုပ်ပေါ်ပြီလားဟုတ်ဟုတ်တယ်မလားစဉ်းစားကြည့်မှချုပ်ပေါ်ဒီလိုပဲပြောရတော့ပါပဲဟုတ်တယ်မလားစဉ်းစားကြည့်မှချုပ်ပြီးတော့ဘာဖို့ပြန်လုပ်မလဲအဆန္ဒပြန်ပြအောင်လို့ဆိုမရတော့ဘူးရှင်သာလို့ပြီးပြီတချုပ်ကချုပ်သွားမှာပဲဟုတ်တယ်မလားဒီအဲ့ဒီဘောပေါ့နော်တကယ်တော့မလို့အဲ့ဒီမှာအဘူတံဖြစ်ဟုတ်လားဟာလေဥစ္စေတာဒိဋ္ဌိကိုပယ်တယ်ဟာအဇာတံဖြစ်ဥစ္စေတာဒိဋ္ဌိဥပေတယ်အဘူဒံဖြစ်သက္ကာယဒိဋ္ဌိဥပေတယ်အတေကတံဖြစ်သတ္တရာဒိဋ္ဌိကြောင်းရွှေ့ပြီးတော့ဝင်ဆန္ဒမရှိဟုတ်မလားယုတ်ဉာဏ်နေခိုင်မြဲတယ်ကြောင်းနဲ့ရွှေ့တယ်ဆိုသတ္တရာဒိဋ္ဌိကိုယုံမှန်နံမပြည့်ချုပ်တယ်တာပဲရှိတယ်နော်ကဲတော်ပြီဟုတ်မလားဒါဆိုရင်တော့ဒီနေ့ပြောနောက်မှာကြတော့တပြီတော့ဟုတ်မလားနည်းနည်းဓဝါယနည်းလေးတွေရှင်းပြမယ်ဒီရှိသေးပေါ့နော်ဓဝါနည်းရတယ်နှစ်နာရီသုံးနာရီတော့ရှင်းမှာပို့ပြီးတော့ရှင်းပါဗျာနော်ကဲရမ်းအခြေရှိတဲ့အတွက်ကြောင့်သာဓုသုံးညခေါ်ပြီးတော့ပဲသိကြပါသူသာဓုသာဓုသာဓုကဲအားလုံးကျမ်းမှချမ်းသာပြီးအတ္တုညာဓုတွေရပြီးကြာကြာနာနာဗမေနေနဲ့ဟောနိုင်တဲ့ဓမ္မဂတိကကောင်းတွေဖြစ်ကြပါစေခင်ဗျာ